နေ့ကအောက်တိုဘာလ1ရက်နေ့ထိုင်းနိုင်ငံမှာဖြစ်ပွားခဲ့တဲ့ចောင်းသားចောင်းသူ38ယောက်နဲ့ဆရာဆရာမ6ယောက်ပါဝင်တဲ့ဘတ်စကားမိလောင်မှုမှာကလေးတွေကိုကာကွယ်ထားတဲ့ပုံစံမျိုးနဲ့အသက်ဆုံးရှုံးခဲ့ရတဲ့ဆရာမ3ယောက်ရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။ဖြစ်စဉ်ကတော့မနေ့ကအောက်တိုဘာလ1ရက်နေ့မှာထိုင်းနိုင်ငံဘန်ကောက်မြို့ကိုအဝင်ပထုံသာနီခရိုင်ထဲမှာလေးလာရေးခရီးထွက်လာတဲ့ចောင်းကားတစ်စီးမိလောင်ခဲ့တာကြောင့်ကလေးငယ်10ဦးထက်မနည်းသေဆုံးခဲ့တာပဲဖြစ်ပါတယ်။အဆိုပါကားပေါ်မှာចောင်းသား38ယောက်နဲ့ဆရာ6ယောက်တင်ဆောင်လာခဲ့တာဖြစ်ပြီးကားမိလောင်မှုမှာအများအားဖြင့်မူချိုကလေးအရွယ်နဲ့တဒန်းចောင်းသားအရွယ်ကလေးတွေသေဆုံးတာများတယ်လို့လည်းသိရပါတယ်။အဆိုပါကားမိလောင်မှုမှာဆရာမ3ဦးလည်းကွယ်လွန်သွားခဲ့ရတာဖြစ်ပြီးဆရာမ3ယောက်စလုံးကမိလောင်နေစဉ်အချိန်မှာကလေးတွေကိုကာကွယ်ထားတဲ့ပုံစံမျိုးနဲ့မြင်တွေ့ခဲ့ရတာလည်းဖြစ်ပါတယ်။ကျောင်းကားမိလောင်မှုမှာအသက်ရှင်ကျန်ခဲ့တဲ့ကလေးတွေကိုတော့သူတို့ရဲ့နေရက်ကိုဘတ်စကားစီးပြီးပြန်ပို့ခဲ့ရတာဖြစ်ပြီးအဆိုပါဘတ်စကားကမိလောင်ခဲ့တဲ့ကားနာကနေဖြတ်မောင်းတဲ့အချိန်မှာဘတ်စကားအခွန်ကြီးကိုလက်ပြနှုတ်ဆက်တဲ့သူကနှုတ်ဆက်မျက်ရည်မစဲနိုင်သူကလည်းမျက်ရည်သုံးလျက်ဖြတ်သွားကြတဲ့ဆိုပြီးတော့ပုံလေးတစ်ပုံကထိုင်းသတင်းဌာနတွေမှာတက်လာခဲ့တာပဲဖြစ်ပါတယ်လီလာရေးခီးထွက်ဖို့အတွက်တငယ်ချင်းတွေနဲ့အတူတူလာခဲ့ပေမယ့်မိလောင်တည်ဆုံသွားခဲ့တဲ့တငယ်ချင်းတွေကိုနောက်ဆုံးအနေနဲ့လက်ပြနှုတ်ဆက်နေတဲ့ပုံရိပ်လေးတွေကတော့အားလုံးရဲ့ရင်ထဲမှာမချိအောင်ခံစားနေရတာလည်းဖြစ်ပါတယ်။ကနဦးစစ်စေးချက်တွေအရာမိလောင်ကျွမ်းမှုကကားတာယာပွင့်ထွက်သွားတာကနေစခဲ့တာလို့ဆိုပါတယ်။ကားမိလောင်ချိန်မှာကားရဲ့တကားပေါက်တစ်ခုသာပွင့်သွားခဲ့ပြီးကလေးတွေနဲ့ဆရာဆရာမ19ဦးလွတ်မြောက်လာခဲ့ပေမယ့်ကံမကောင်းအကြောင်းမလားစွာတည်ဆုံသွားခဲ့ရတဲ့ကလေးတွေနဲ့ဆရာဆရာမစုစုပေါင်း23ဦးကတော့မိကအယမ်းမြန်တာကြောင့်ဘလို့မှထွက်ဖို့အချိန်မရလိုက်တာဖြစ်နိုင်တယ်လို့ရဲအယားရှိတွေကပြောထားပါတယ်။ရှင်မောင်ဖြစ်သူကတော့အခင်းဖြစ်ပြီးအချိန်မှပဲထွက်ပြေးသွားခဲ့တာဖြစ်ပြီးတော့ဒါဟာအလွန်အမင်းတာဝန်မဲမှုဖြစ်တယ်လို့လူမဆန္ဒဖြစ်တယ်လို့လည်းရဲအယားရှိကပြောထားပါတယ်။ကားဒရိုက်ဘာကိုဖမ်းဝန်းထုတ်ဖို့အတွက်သူ့ရဲ့ကိုယ်ရေးအချက်အလက်တွေနဲ့တိုက်ဆိုင်စစ်ဆေးနေတယ်လို့လည်းဆိုပါတယ်။တင်းဆုံသွားတဲ့ကလေးတွေရဲ့ DNA နဲ့သွေးစစ်ဆေးမှုတွေကိုနှစ်ရက်အတွင်းအပြီးလောက်ဆောင်မှဖြစ်ပြီးတော့အဲ့ဒီအချိန်ရောက်မှသာမိသားစုဝင်တွေအနေနဲ့ကလေးတွေရဲ့အလောင်းတွေကိုတိုက်ဆိုင်ထုတ်ယူနိုင်မှဖြစ်တယ်လို့လည်းသိရပါတယ်။အသက်ရှင်လွန်မြောက်ခဲ့တဲ့ကလေးတွေက3ဦးကတော့ဆေးရုံမှာတရားကုသနေရပြီး3ဦးစလုံးကမိန်းကလေးတွေဖြစ်တယ်လို့လည်းသိရပါဗျ။တည်ဆုံသွားတဲ့ဆရာဆရာမ3ဦးတွေက2ဦးကတော့ပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့ကမှဘွဲနင်းသမင်အခမ်းအနားတက်ပြီးတော့ဘွဲယူခဲ့တာဖြစ်ပြီးအဆိုပါနေ့တုန်းကမိခင်ဖြစ်သူနဲ့ပျော်ပျော်ရွှင်ရွှင်ဓာတ်ပုံတွေရိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ဘတ်စကားမိလာမှုမှာတည်ဆုံသွားကြတဲ့ဆီယာမာလေး3ဦးစလုံးကသူတို့ရဲ့နောက်ဆုံးအချိန်အထိကလေးတွေကိုကာကွယ်ပေးနေတဲ့အနေအထားမျိုးနဲ့တည်ဆုံနေတာတွေ့ရတယ်လို့လည်းကေဆေရေးသမားအချို့ကဆိုပါတယ်။မကြသေးခင်ကမှပွဲရထားတဲ့ဆီယာမာလေးကကလေးငယ်တအူးကိုပွေလျက်အနေထားနဲ့တွေ့ရှိရသလိုနောက်ထပ်ဆီယာမာတအူးကလည်းကလေးတအူးကိုပွေပြီးတော့တည်ဆုံနေတာတွေ့ရပါတယ်။ကျန်တဲ့ဆီယာမာလေးတယောက်ကလည်းကလေးတွေကိုကာကွယ်ပေးနေတဲ့အနေထားမျိုးနဲ့ပဲတွေ့ရှိခဲ့တယ်လို့ဆိုထားကြပါတယ်။ကားမိလောင်တဲ့အချိန်မှာဆရာဆရာမ3ဦးသာလွတ်မြောက်သွားခဲ့ပြီးကျန်တဲ့ဆရာမ3ယောက်ကတော့ကျန်ခဲ့တဲ့ကလေးတွေကိုအသက်တမျှကာကွယ်ဆောင်ရှောက်ရင်းနဲ့ပဲကွယ်လွန်သွားခဲ့ကြရတာဖြစ်ပါတယ်။